နှစ်ထောင်းနှစ်ဆယ်ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ခြင်းကဒီမိုကရေစီအင်္ဂါရက်နဲ့စံနှုန်းတွေကိုတွေးဖက်နေတဲ့အပြင်တရားမျှတမှုမရှိတဲ့အတွက်လက်ခံလို့မရကြောင်းရှန်တိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကပြောဆိုလိုက်ပါတယ်နှစ်ထောင်းနှစ်ဆယ်ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းစစ်ကောင်စီကအသက်ခံအထားတဲ့ရေကောက်ပွဲကော်မရှင်UEC ကဇွန်လနှစ်ဆယ့်ရှစ်ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။SNLD ကလက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနှစ်ထောင်းနှစ်ဆယ်ပြည့်နှစ်ရွေးကောက်ပွဲရလဒ်ကိုပယ်ဖျက်လိုက်ခြင်းဟာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုယ်တိုင်စုပ်ကိုင်ထားတဲ့န
ကိုယ်စားလှယ်တွေကိုလူထုကိုယ်စားလှယ်အဖြစ်ဆက်လက်အတိမတ်ပြုထားကြောင်းဆိုပါတယ်။ 2020 ရွေးကောက်ပွဲမှာရှမ်းတိုင်းဒေသမြား ဒီမိုကရေစီ အဖွဲ့ချုပ်အနေနဲ့ 42 နှစ်အနိုင်ရရှိခဲ့တဲ့အပြင် တနင်္ဂနွေအတိုင်းအတာနဲ့ တတိယအများဆုံးအနိုင်ရရှိထားတဲ့ပါတီဖြစ်ပါတယ်။ ပြီးခဲ့တဲ့ 2020 ရွေးကောက်ပွဲကဖွဲ့စည်းပုံအခြေခံဥပဒေ၊ပြည်ထောင်စုရွေးကောက်ပွဲဥပဒေ၊သက်ဆိုင်ရာလွတ်တော်ရွေးကောက်ပွဲဥပဒေနီးဥပဒေတွေနဲ့ညီညွတ်မှုမရှိကြောင်းဒါကြောင့်ဒီရွေးကောက်ပွဲကရလာတဲ့ရလဒ်ကိုပယ်ဖျက်ရခြင်းဖြစ်တယ်လို့စစ်ကောင်စီကခန့်အပ်ထားတဲ့ UEC အတွက်ကစွန်လိုင်းလ26ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ SNLD အနေနဲ့2020ပြည့်နှစ်ရွေးကောက်ပွဲမှာမဲဆင်းရဲမောင်းရွေးမှုတွေတရားမဲ့ပြုကျင့်မှုတွေရှိနိုင်တယ်ဆိုပေမဲ့တနင်္ဂနွေအတိုင်းအတာအရထွက်ပေါ်လာတဲ့မဲရလက်ကအများစုသောပီတူလူထုရဲ့ဆန္ဒအမှန်ကိုကိုးစားပြုတယ်လို့လက်ခံယုံကြည်တယ်လို့ဆိုပါတယ်။